Minglava Grammar Friends 3 Unit 11 ကိုဆက်ရအောင်မတွေ့ရလဲကြာပြီနော် So Unit 11ကိုသွားမယ် Unit 11က past time တွေပေါ့နော်အတိတ်ကာလအကြောင်းတွေကိုဆက်ပြီးတော့လေ့လာရအောင် So အတိတ်ကာလကိုပြောမှာဆိုတော့ခုပစ္စုပန်ကာလမဟုတ်ဘူး present မဟုတ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီနေ့လေ့လာမှာကအတိတ်ကပြောမဲ့အရာတွေဆိုရင် there was there were ဒါတွေကိုပြောမယ်ပြီးရင် past time expressions တွေတိတ်ကာလနဲ့ပတ်သက်ပြီးသွားမယ် expressions တွေကိုလေ့လာသွားမယ်နော် So past ဆိုတဲ့သဘောကအခုမဟုတ်ဘူးအတိတ်တော့ပါနော်ဒီနေ့အထူးပြုပြီးလေ့လာမှာက there was နဲ့ there were was ကကျွန်မတို့အနည်းမှာသုံးမှာပေါ့နော်တယောက်တည်းအကြောင်းပြောမှာတစ်ခုတည်းဒါတွေကိုပြောမှာတစ်ကောင်နဲ့ဒါဆိုရင် was နဲ့ပြောမယ်တစ်ခုတည်းပို့ရဆိုရင်တော့ there were နဲ့ပြောမယ်နော် Look at the picture ပုံကိုကြည့်ကြည့်ရအောင်ပုံကိုကြည့်ကြည့်ရမယ်ဆိုရင် there was there were နဲ့ပတ်သက်ပြီးတော့ explanation လေးလုပ်ပေးထားတယ်အရင်တော့ကဒီမှာ a small tree in the park ဒီပန်းခြံလေးပေါ့နော် park ကြီးထဲမှာတစ်ပင်လေးကတစ်ပင်အသေးလေးတစ်ပင်ပဲရှိခဲ့တာတစ်ပင်အသေးလေးတစ်ပင်ပဲရှိခဲ့တယ်ဆိုတော့တစ်ပင်နဲ့လို့ပြောရတဲ့အတွက်ကြောင့်မလို့ဆရာမတို့ဝယ်သုံးလို့မရတော့ဘူး was ကိုသုံးမယ်ပေါ့ There was a small tree in the park အခုဖြစ်တာမဟုတ်ဘူးအတိတ်ကမလို့ there was အဲ့တော့ကဒီလိုခုခေတ်လိုကားတွေစူညံတဲ့ကားတွေ noisy ဆိုစူညံတာ bus ကားတွေမရှိခဲ့ဘူးလို့ပြောမှာအဲ့တော့ cars buses အများကိုရေးမှာဖြစ်တဲ့အတွက်ကြောင့်မလို့ was သုံးလို့မရဘူး were သုံးမယ်မရှိခဲ့ဘူးလို့ပြောမှာဖြစ်တဲ့အတွက်ကြောင့်မလို့ not ထည့်တယ်ပေါ့ there weren't were not ကိုပြောတာတို့က there weren't any noisy cars or buses ကားတွေ bus ကားတွေမရှိခဲ့ဘူး any လို့သုံးတာကတော့အငင်းနေမှာဆိုရင်ဒီခုမှမရှိဘူးလို့ပြောတဲ့အခါမှာကျွန်တော်တို့ any လေးထည့်ပြောတယ်အဲ့တော့ there was there were နဲ့ affirmative sentence negative sentence and short forms တွေရေးတာကိုဆက်ပြီးလေ့လာရအောင် affirmative ဆိုတာရိုးရိုး positive sentence တွေပေါ့နော်ဘယ်လိုပြောမလဲ there was က singular noun နောက်မှာပြောကြလို့တစ်ခုတစ်ကောင်တစ်ယောက်နဲ့ပြောမယ် there were ကတစ်ခုထပ်ပိုတဲ့အခါတွေမှာ plural noun တွေနဲ့တွဲသုံးရမယ် negative မှာတော့ဆရာမတို့ was တို့ were တို့ရဲ့နောက်မှာ not လေးထည့်လိုက်ရုံပဲ short forms ကတော့ wasn't weren't ဆိုပြီးတော့ရေးရမယ် So let me read the example sentences There was a small tree in the park There weren't any noisy cars or buses So there was နဲ့ there were က past simple forms တွေဖြစ်တယ်အတိတ်ကာလမှာသုံးတာပစ္စုပန်မှာသုံးမယ်ဆိုရင် there is there are သုံးမှာပေါ့ there is ကအနည်းအတွက်သုံးမယ် there are ကအများအတွက်သုံးမယ်အဲ့ဒါကိုမှအတိတ်ကာလအတွက်သုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ there was there were နဲ့သုံးမယ်အဲ့တော့ there were လို့ပြောရင်သူ့ရဲ့နောက်မှာဘာလိုက်ပြီးတော့ပြောလို့ရလဲဆိုရင် a number တစ်ခုခုပြောလို့ရသလို or some နော်မရည်တွက်တော့ဘူးဆိုရင်ကျွန်တော်တို့အချို့ဆိုတဲ့စကားလုံးလေးသုံးလို့ရတယ်နော် so there were ကသူ့ရဲ့ခါတစ်ခုတည်းပိုတဲ့အတွက်ကြောင့်မလို့သူ့နောက်မှာ number တစ်ခုခုပါနိုင်တယ် or some ဖြစ်နိုင်တယ် there was ကတော့ရှင်းပါတယ် there was ကတော့တစ်ခုတစ်ကောင်တစ်ယောက်မှသုံးတယ်တခါတလေကိုပြောမဲ့အရာကရည်တွက်လို့မရဘူးเนาะရည်တွက်လို့မရတဲ့ဟာတွေပြောမယ်ဆိုရင်တော့ကျွန်တော်တို့ uncountable noun တွေပေါ့เนาะ uncountable noun တွေမှာဆိုရင် negative ပြောမယ် there wasn't and countable ဆိုရည်တွက်လို့မရတဲ့ဟာတွေမှာဆိုရင် any လေးထည့်ရမယ်နော် there wasn't any နောက်တစ်ခုကတော့ countable noun ရည်တွက်လို့ရတဲ့ဟာတွေနော် apple တို့ဘာလို့ဆိုရည်တွက်လို့ရတယ်လေအဲ့လိုဟာမျိုးမှာဆိုရင်တော့ there wasn't an apple တို့ဘာလို့ပေါ့နော် an ထည့်ရမယ် or number တစ်ခုခုထည့်ရမယ်ပေါ့နော် after there weren't ရဲ့နောက်မှာတော့ we use any or a number ပဲသုံးမယ်အဲ့တော့ example sentence လေးတွေနဲ့လေ့လာကြည့်ရအောင်ဒီမှာဆိုရင် park ပန်းခြံနေရာတစ်ခုနှစ်ခုနဲ့စသဖြင့်ရည်တွဲလို့ရတယ်
အဲ့တော့ A ထည့်လိုက်မယ်နော် There was a big park near here old cars ကားတွေဆိုလည်းရည်တွက်လို့ရတယ်ရည်တွက်လို့ရတဲ့အတွက်ကြောင့်မလို့ကျမတို့အများဒီနေရာမှာကားအများဖြစ်တဲ့အတွက်ကြောင့်မလို့ဝယ်သုံးရမယ်သူ့ရဲ့ရှေ့မှာ number တစ်ခုခုပါရင်ပါမယ် or ဒါမှမဟုတ်ရင်အချို့ဆိုရဲ some လေးထည့်မယ်နော် There were some cars in the museum There were some old cars in the museum နောက်တစ်ခုကကျတော့ bus stop မရှိဘူး bus stop မရှိဘူးဆိုရင် there wasn't a bus stop number တစ်ခုထည့်ရင်ထည့်မယ်နော် there wasn't a bus stop outside bus stop တစ်ခုမရှိဘူးအော် computers တွေမရှိဘူးလို့ပြောတဲ့အခါမှာကျမတို့ negative ဖြစ်တဲ့အတွက်ကြောင့် any လေးသုံးမယ် there weren't any computers so let me read the example sentences again so that you can listen to the pronunciation There was a big park near here. There wasn't a bus stop outside. There were some old cars in the museum. There weren't any computers. So was က singular noun တွေမှာသုံးတယ်ပြီး uncountable noun တွေနဲ့တွဲမယ် where တို့ဘာလို့ကကြတော့ plural တွေမှာသုံးရမယ်တစ်ခုထပ်ပိုတဲ့ plural noun တွေနဲ့သုံးမယ်အငင်းပြောတဲ့အခါမှာကျွန်တော်တို့ any လေးထည့်ပြီးပြောလို့ရတယ်အငင်းအများဆိုရပေါ့နော်ဒီခါကြရင်ကျွန်မတို့ some သုံးတာပေါ့နော် some သုံးပြီးတော့လည်းသုံးမယ် positive affirmative sentence တွေမှာအများဆိုရင် some သုံးမယ်ပေါ့အရေးအတွက်ပြောမယ်ဆိုရင်တော့ en or number လေးတစ်ခုခုထည့်လို့ရတယ်နော် so မင်းကုန်းလုပ်တဲ့အခါမှာ was where ကိုအရှိပဲထားလိုက်အောင်မယ် was there were there so was there တခုတကောင်တယောက်ကိုပြောတဲ့အခါမှာ a တွေ n တွေထည့်လို့ရတာပေါ့နော် was there a was there n ဒါတွေပြောလို့ရတယ် uncountable nouns ဆိုတာရည်တွက်လို့မရတဲ့ကောင်တွေနဲ့ဆိုရင်တော့ an သုံးလို့မရတော့ဘူးလေနော် was there any နော် any တခုခုပေါ့နောက်ကနေပြီးတော့ဆိုတော့ရည်တွက်လို့မရတာတခုခုထည့်မယ်နော်ရည်တွက်လို့မရတာဆိုရင်ဘာဖြစ်နိုင်လို့ဆိုရင်ကျွန်တော်တို့ထမင်းကိုစားရထမင်းလေ rice တွေပါဆိုရည်တွက်လို့မရဘူး liquid တွေဘာရည်တွက်လို့မရဘူးပေါ့နော်ဒါမျိုးဟာ money ဆိုရင်လည်းရည်တွက်တဲ့ထဲမှာမပါဘူးစပယ်ပေါ့နော် hair တို့အောင်ဆိုလည်းရည်တွက်တဲ့ထဲမှာမပါဘူး uncountable နော် where there we use any or a number so မေးခွန်းမေးတဲ့အခါမှာကျွန်တော်တို့ where there နဲ့မေးတဲ့အခါမှာ any ထည့်လို့ရတယ် or any a number ထည့်လို့ရတယ်ပေါ့နော် number လေးထည့်လို့ရတယ်ဒီမှာဆိုရင် were there any trams တွေရှိခဲ့လားပေါ့အရင်တော့ trams တွေရှိခဲ့လား so let me show you trams ဆိုတာဘာလဲဆိုတာကိုပြပေးမယ်နော် trams ဆိုတာလည်းဒီမှာ public transport တစ်ခုပဲ so urban rail transit ပေါ့နော် tram ဆိုတာ I will show you ဒါမျိုးဟာကို tram လို့ခေါ်တယ်နော်အမျိုးဟာ tram နော် so were there any trams အရင်တော့ trams တွေရှိခဲ့လားလို့ပြောတာနော် so ဒါတွေက trams လို့ခေါ်တယ်နော်သူတို့ကလည်း rail ပေါ်မှာပဲသွားတာ public transport ဖြစ်တယ် short answers ပဲဖြေမယ် was နဲ့မေးလား were လဲမေးလားပေါ်မှာမူတည်ပြီး yes there was no there wasn't yes there were no there weren't ဒါလေးပြောရုံ look at the picture were there any computers ကလေးလေးကမေးလိုက် no there weren't ရှိဘူးနော်အဲ့တော့ computer တွေမရှိဘူး they are looking at the photos and the children are asking their grandparents were there any computers no there weren't was there a train station near here train station ရင်တော့ရှိခဲ့လား yes there was ရှိခဲ့တယ်ဆိုရင်မရှိခဲ့ဘူးဆိုရင်တော့ no there wasn't so short forms တွေ answers က short answers ဖြစ်မယ်ဆိုရင် we don't repeat the noun in short answers repeat the noun ထပ်မလုပ်တော့ဘူးfor example yes there was a train station ဒီမှာပြောတော့ဘူးအတူပဲဖြစ်မှာဆို yes there was no there wasn't a train station ဒီမှာပြောတော့ဘူး any train station ဒီမှာပြောတော့ဘူး no there wasn't နော်အတူပဲဖြစ်မယ် short answer မှာဆိုရင် so explanation လေးတွေလုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ exercise စလုပ်အောင် look at the table
table ကြည့်အောင် table ဆိုဒီလိုဇာတ်ကိုကြည့်မယ် in 1958 and in 2008 look at the table about the town in England England မှာရှိတဲ့ဒီမြို့မှာနော်ရှိတဲ့ table လေးနှစ်ခုကိုခုနှစ်နှစ်ခုနဲ့နှိုင်းယှဉ်ကြည့်မယ် and you have to write if the answer is true you have to write T မှန်ရင် true လို့ရေးမယ် D လို့ရေးမယ်မှားရင် false F လို့ရေးမယ်နော် in 1958 look at the table in 1958 there were 3 parks parks က3ခုရှိရဲ့ so this is true မှန်တယ်လေနော်မှန်တဲ့အတွက်ကြောင့်မလို့ဆရာမတို့ answer ကို D လို့ရေးမယ် in 2008 so look at the table in 2008 there were 2 train stations train stations sorry ဒီမှာ train stations 2တဲ့ရှိတာတဲ့ဒီမှာဆရာမတို့2008မှာ1ပဲရှိရလို့မြင်ရတယ် right so the answer is false false ဆိုတော့ you have to write down F လို့ပဲရေးမယ်နော် so answer is F in 2008 there was one bus station yes correct so answer is true in 1958 there were some trams တွေရှိတယ်လို့ပြောတယ်အရေးအတွက်တွေပါရေးမပြောတော့ဘူးပေါ့နော် so ရှိခဲ့တဲ့အတွက်ကြောင့်မလို့ true in 1958ပဲတော့ကြည့်မယ် there was one park ရှိရဲ့ there were 3 parks 3ခုတောင်ရှိတာဆိုတော့ one park ကမှားတယ် false okay ဒါလေးကဆရာမတို့ table ကိုကြည့်ပြီးတော့ဖြေတာဖြစ်ပါတယ် number 2ကိုဆက်သွားရအောင်နော် look at the table in exercise 1 exercise 1က table ကိုပြန်ကြည့်မယ်နော် look at the table again in exercise 1 write sentences about the town in the past using there was there were there wasn't a there weren't any ဒါလေးတွေကိုသုံးပြီးတော့ဒီ expressions လေး usage လေးသုံးပြီးတော့ဖြေမယ်နော် there was a in 1958 parks so in 1958မှာ parks က3ခုရှိတာဆိုတော့ was သုံးလို့ရလားမရတော့ဘူး were သုံးရတော့မယ် in 1958 there were number ပါပြီးသားမလို့ကျန်တာမှမသုံးတော့ဘူး sum တွေပါမသုံးတော့ဘူး there were 3 parks in 2008 bus station ကိုတော့ကြည့်အောင်2008 bus station တစ်ခုပဲရှိရဆိုရင် there was or there were there was ကိုသုံးရမယ် correct so in 2008 there was number ပါပြီးသား1ဆိုတဲ့ number ပါပြီးသားမလို့ there was one ဒီပါထပ်သုံးစရာမလိုဘူး there was one bus station okay example sentence လေးရပြီဆိုရင် in 2008မှာ parks ကိုကြည့်အောင်in 2008 parks got 2 ဆိုတော့ there was or there were number got 2 parks နော်အဲ့ဒါလေးကိုရေးရမှာ okay so in 2008 there were 2 parks in 1958 cinemas ရှိလားမရှိဘူးမရှိတဲ့အတွက်ကြောင့်မလို့ဆရာမတို့ cinemas တွေမရှိဘူးလို့ပြောမယ် cinemas တွေမရှိဘူးတခုမှမရှိဘူးဆိုတော့ cinema မှာ s ထည့်ထားတဲ့အတွက်ကြောင့်မလို့ were နဲ့သုံးလိုက်မယ်နော်မရှိတာဖြစ်တဲ့အတွက် not ထည့်ရမယ် in 1958 there were not ကိုတို့ကောက်ပြောတာ any cinemas okay နောက်တစ်ခုကin 2008မှာ 2008 cinemas တစ်ခုရှိတယ် so one cinema ရှိရတဲ့ကြောင့်မလို့ there was a cinema or there was one cinema နောက်တစ်ခုက number 6 right in 1958မှာ train stations 1958 train station နှစ်ခုတောင်ရှိတာ so in 1958 there were 2 train stations number 7 in 2008 trams in 2008 there weren't any trams မရှိဘူးဆိုတော့ there weren't any trams PM number 8 in 1958 trams in 1958
trams တွေရှိခဲ့တယ်ဘယ်နှခုရှိရလို့မပြောထားဘူးကွာ so you can write in 1958 there were trams တွေရှိခဲ့တယ်ပြီးရင်ကျွန်တော်တို့ number 9 in 1958 bus stations 1958 bus station one မရှိတာ so one မရှိရဆို was နဲ့သုံးရတော့မယ် in 1958 there was a bus station အမှန်မို့ there was one bus station there was a bus station okay ဒါလေးကိုရေးမယ်ကိုရေးမယ်ရေးပြီးရင် after that you can check with my answers okay so တချို့တို့ရေးတာပြီးသွားပြီဆိုတော့ I'm going to read the sentences you have to check your answers number 3 ကနေစပြီးဖတ်မယ် in 2008 there were 2 parks double check your answer in 2008 there were 2 parks number 4 in 1958 there weren't any cinemas in 2008 there was a cinema so I forgot to write in here so number 5 in 2008 there was a cinema number 6 in 1958 there were 2 train stations there were in 2008 there weren't any trams 2008 there weren't any trams okay in 1958 there were trams 1958 there were trams number 9 in 1958 there was a bus station okay နော်အဲ့ဒါရပြီဆိုရင်ဒါလေးလောက်တက်သွားပြီဆိုရင်Samana to do number 3 or set number 3 you have to write questions and short answers not long answers short answers using the table on page 55 page 55 ka table ပဲပြန်ပြီးတော့ကြည့်ပြီးတော့ဖြေရမှာနော် so ဆရာမဒီမှာ screen လေးတစ်ခုကိုခွဲပေးထားတယ်နော်ခွဲပေးထားတယ်ကြည့်ကြည့်အောင် table လေးကိုကြည့်ပြီးဖြေမယ်နော်2008 cinema so 2008မှာ cinema ရှိလားလို့မေးမှာနော် so cinema တစ်ခုရှိလားလို့မေးမှာ a cinema ဆိုတော့ was နဲ့မေးရတော့မှာ in 2008 was there a cinema ရှိလား2008မှာ cinema တစ်ခုရှိတယ် yes there was တစ်ခုပဲမလို့ there was 1958ကိုကြည့်ကြည့်အောင် 3 train stations နော် 3 train stations ရှိလားလို့မေးရအောင် so 3မလို့ were there နဲ့မေးရတော့မယ် in 1958 were there 3 train stations ရှိလားမရှိဘူးနှစ်ခုပဲရှိရဆိုတော့ no there weren't 1958မှာပဲ2 cinemas ရှိလားလို့မေးရအောင် so 2 cinemas ဆိုတော့မေးရမယ့်မေးခွန်းကဘယ်လိုမေးမှာတော့ where နဲ့မေးရတော့မှာနော် in 1958 were there 2 cinemas ရှိလားမရှိဘူးเนาะ cinemas က no there weren't 1958မှာ trams တွေရှိလားလို့မေးကြည့်အောင် in 1958 were there any trams မေးခွန်းမေးတဲ့အခါမှာ any trams လို့မေးလို့ရတယ် any လေးထည့်ပြီးတော့ yes there were in 2008 bus station ရှိလားလို့မေးမယ်တစ်ခုရှိလားလို့မေးမှာဖြစ်တဲ့အတွက်ကြောင့်မလို့ was there နဲ့မေးမယ်เนาะ in 2008 was there a bus station yes there was ရှိရနော်2008မှာ bus station တစ်ခုရှိ there was 2008မှာ parks 3ခုရှိလားဆိုတော့3ခုတောင်ဖြစ်တဲ့အတွက်ကြောင့်မလို့ were there နဲ့မေးရမယ် so in 2008 were there 3 parks ရှိလား2 parks ပဲရှိရဆို no there weren't in 2008 2 parks ရှိလားဆိုတော့ were there 2 parks ရှိလား2008မှာ2008မှာကျွန်တော်တို့2 parks ရှိရเนาะ2 parks ရှိတဲ့အတွက်ကြောင့်မို့ yes there were okay in 1958မှာ bus station နှစ်ခုရှိလားဆိုတော့ were there နဲ့ပဲမေးမယ် in 1958 were there 2 bus stations were there 2 bus stations တစ်ခုပဲရှိလားဆိုတော့ no there weren't နော် no there weren't okay အဲ့လေးဖြေကြည့်မယ် after that you can check your answers
Okay, so okay, type number 3 and it's up, okay, time to check your answers. In 1958, were there 2 cinemas? No, there weren't. In 1958, were there any trams? Yes, there were. In 2008, was there a bus station? Yes, there was. In 2008, were there 3 parks? No, there weren't. In 2008, were there 2 parks? Yes, there were. In 1958, were there 2 bus stations? No, there weren't. So, မေကုန်းကဘလို့မေးခိုင်းတာလဲမမူတည်ဘူး was သုံးလား were သုံးလားဆိုတာစဉ်းစားမယ်နော် and don't forget to write capital letter sentence ရဲ့အစမှာ capital letter ရေးရမယ် and also question mark for questions question sentence and full stop or period for simple sentence ပေါ့နော် simple sentence တွေ affirmative sentence တွေပေါ့အဲ့မှာဆိုရင် you have to put full stop ချမယ်နော် and then past time expressions တွေကိုတွားပြီးတော့ဆက်ပြီးတော့လေ့လာမယ်နော် past time expressions တွေက past time ကအတိတ်ကာလမှာဆိုရင်ကျွန်တော်တို့မနေ့ကဆိုတာအတိတ်ပဲ so yesterday last Monday တို့ last Tuesday တို့အရင်အပတ်ပေါ့နော် last အရင်ကနော်last Monday အရင်ပတ် Monday ကနော် so last တို့ပြီးခဲ့ပြီစားနော်ပြီးခဲ့ပြီသား Monday က yesterday မနေ့က and on to talk about specific time in the past ဒီအတိတ်ရဲ့တချို့ရက်တွေမှာဆိုကျွန်တော်တို့ on ဆိုတာလေးကိုထည့်ရမယ်ပေါ့နော် on Monday ဒီတွေရှိမှာ on ထည့်ရလीနော် so ဒါတွေနဲ့ပတ်သက်ပြီးသုံးတဲ့ past time expressions လေးကိုဆက်ပြီးလေ့လာရအောင် use less with nouns so less ကိုဘယ်လိုအခါမှာတွဲသုံးလဲဆိုရင် nouns တွေနဲ့တွဲသုံးတယ် less week က noun လေ less month less year less March less Friday less night so noun တွေနဲ့ less နဲ့ကိုတွဲသုံးရမယ် use yesterday လို့ဟာမျိုးမနေ့ကနဲ့ဘာနဲ့တွဲသုံးမလဲဆိုရင်သူ့ရဲ့ on its own yesterday ကြည့်ပဲတီးတဲ့နဲ့သုံးလို့ရ yesterday alone ပေါ့နော် yesterday လေးတီးတဲ့မဲ့သုံးလို့ရသလို yesterday ကို noun နဲ့တွဲသုံးလို့ရတယ် yesterday morning နော် yesterday ကိုသူ့အတိုင်းသုံးလို့ရတယ် yesterday on its own or with other nouns တွေနဲ့သုံးလို့ရတယ် yesterday afternoon yesterday evening နောက်တစ်ခုက on ကိုဘယ်လိုခါဒီမှာသုံးလဲဆိုရင် on ကို day of the week နော် a day of the week နဲ့သုံးမယ် on Monday on Tuesday ပေါ့ on Friday နော် so on ကို day နဲ့တွဲသုံးမယ် on Friday I stayed with Sophie နဲ့နေရပေါ့နော် so အဲ့ဒါလေးတွေကိုပြန်လုပ်ကြည့်မယ်နော် last yesterday on နဲ့အသုံးလေးကိုပြန်ကြည့်မယ် last ကတော့ noun တွေနဲ့သုံးတယ် last week last year last month last day နဲ့တွဲသုံးလို့ရတယ် last month နဲ့တွဲသုံးလို့ရတယ် last night yesterday ကတော့ yesterday ကြည့်ပြီးသားနေလို့ရတယ်လို့ yesterday ကို morning afternoon evening နဲ့တွဲသုံးလို့ရတယ် on ကတော့ကျွန်တော်တို့ရက်တွေနဲ့တွဲသုံးမယ် day တွေနဲ့တွဲသုံးမယ်နော်အဲ့ဒါလေးကို exercise လုပ်ကြည့်မယ် last week was help your neighbor week okay သူရဲ့ပေးထားတဲ့ခေါင်းစဉ်က help your neighbor week neighbor တွေကိုကူညီမှာပေါ့နော် look at Charlie's busy diary okay this is Charlie's busy diary the thing isကဘာလဲဆိုရင် help your neighbor today is Friday don't forget today is Friday အဲ့တော့ကျွန်တော်တို့တွက်ကြည့်အောင် today is Friday are the sentences true or false write T or F so ဒီဇယားလေးကိုကြည့်ပြီးတော့ဒီကျတို့ကဖြည့်ကြည့်ရမှာဖြစ်တယ် so ကျွန်မဒီမှာနှစ်ခုခွဲလိုက်မယ်နော် today is Friday လို့စဉ်းစားမယ် Friday လို့စဉ်းစားပြီးအောက်ကဟာလေးနဲ့ဖြည့်ကြည့်မယ်နော် last Monday afternoon so အခုက Friday ကွာ last Monday ဆိုအရင်ပတ်တင်းလာနေပေါ့ last Monday afternoon so Monday ကိုသွားကြည့်မယ် Charlie washed Mr. Brown's car so Mr. Brown ရဲ့ကားကို
Monday afternoon မှာဆေးတယ်ဟုတ်လားမဟုတ်ဘူးနော် Monday evening မှာဆေးခဲ့တာဆိုတော့မှားတဲ့အတွက်ကြောင့်မလို့ false Today is Friday so yesterday morning ဆိုတော့ Thursday morning ကိုသွားကြည့်ရမှာ Charlie cleaned Mrs. Clark's bathroom so morning မိုင်းကိုသွားကြည့်လိုက်တော့ garden ထဲမှာ help Mr. Hill in the garden ကူလာ so Mrs. Clark's bathroom ကိုဆေးတယ်ဆိုတော့ true or false မှားတာပေါ့နော် so answer is false number 2 sentence is false and number 3 last Tuesday morning Charlie looked after baby son correct so this is true no Tuesday morning I look after baby son so man on Thursday eveningကိုကြည့်မယ် so ဘာလုပ်တော့ paint Mrs. Robertson's door ဒီမှာဘာပြောထားအောင် on Thursday evening Charlie painted Mrs. Robertson's door အဲ့တော့ကျတော့မှန်တယ်နော် true yesterday evening yesterday so Friday today is Friday yesterday is Thursday evening ကိုသွားကြည့်မယ် yesterday evening Charlie played football ဟုတ်လားမဟုတ်ဘူး Charlie painted Mrs. Robertson's door so answer is wrong so number 5 is false number 6 yesterday morning soဒီပိုင်းကိုကြည့်ရမှာ help Mr. Hill in the garden so yesterday morning Charlie helped Mr. Hill in the garden so answer is true number 7 on Monday morning he repaired Alex's bike no so on Monday morning Charlie repaired Alex's bike mana true no so this is true last Wednesday Charlie cleaned Mrs. Clark's house go clean လုပ်ပေးတယ် morning မှာလည်း clean လုပ် afternoon evening မှာ clean လုပ်တယ်လို့ပြောမထားဘူးဆိုတော့ this is false အဲ့တော့ဒါလေးက table ကိုကြည့်ပြီးတော့ကျွန်တော်တို့ဖြေတာရမလားအဲ့တော့ချက်တင်အောင်မမိလိုက်ဘူးဆိုရင် video လေးကိုခဏ pause လုပ်ထားပါ YouTube မှာဆိုရင် YouTube video မှာဆိုရင် off ဟောပေါ့မင်းတို့ဖုန်းသုံးမဟုတ် tablet ကိုသုံးနေဆိုရင် download button လေးနှိပ်ထားပြီးတော့လည်းပြန်ပြီးတော့ကြည့်လို့ရတာပေါ့နော်အဲ့တော့အဲ့ဒါဆိုရင်တော့ဖုန်းတို့ tablet တို့မှာရမှာနော် number 5ကိုဆက်သွားရအောင် look at Charlie's diary in exercise 4ပြန်ကြည့်ကြအောင်ဆို diary ကိုကြည့်ပြီးရင် you have to complete the sentences using past time expressions တွေသုံးမယ်နော် Charlie repaired Alex's bike ကဘယ်နှမှာပါတော့ဆိုတော့ okay Monday morning မှာပါတယ် so ကျွန်တော်တို့ဒီမှာ morning ဆိုတဲ့စကားလုံးမပါထားဘူးဆိုတော့ last Monday ပဲရေးရတော့မှာနော် last Monday Charlie repaired Alex's bike Monday evening ကိုကြည့်အောင် Charlie washed Mr. Brown's car ဆိုတော့ Monday evening ဆိုတော့ဘာကြီးသုံးလို့ရအောင်ဆိုရင် last Monday evening လို့သုံးလို့ရသလို or ဓမ္မမဟုတ်ရင်မင်းတို့ဘာသုံးလို့ရအောင်ဆိုရင်အဲ့လိုမသုံးချင်ရင် Monday က day လေကွာအဲ့ဒါကြောင့်မလို့ on လည်းသုံးလို့ရတယ် on Monday evening နောက်တစ်ခု Tuesday evening လို့ပြောရတဲ့ကြောင့်မလို့ခုနကလိုပဲ last Tuesday evening လို့သုံးလို့ရသလို you can use on Tuesday evening Charlie helped Mr. Hill in the garden today is Friday ဆိုတော့ကျွန်တော်တို့မနေ့ကပေါ့နော်မနေ့ကကူခဲ့တာဆိုတော့ yesterday morning လို့သုံးလို့ရတယ် yesterday morning or you can use on Thursday morning လို့သုံးလို့ရတယ် day တွေဆိုရင် capital letter နဲ့ရေးရမယ် yesterday morning or on Thursday morning and then number 5 Charlie looked after baby son will look after လုပ်တာကTuesday morning ဒီမှာကကြတော့ဆရာမတို့ last လို့ပါတဲ့အတွက်ကြောင့်မလို့ဘာလို့ပြောမလဲဆိုရင် number 5က last Tuesday morning လို့ပြောလို့ရတယ် and then number 6 evening
Charlie painted Mrs. Robertson's door. So yesterday evening လို့သုံးလို့ရတယ်ပေါ့။ဘာလို့လဲဆိုတော့ today is Friday ဆိုတော့ Thursday က yesterday ဒါမှမဟုတ်ရင် on Thursday evening လို့သုံးလို့ရတယ်နော် so နှစ်မျိုးရတယ် yesterday yesterday or you can write on တော့ကြည့်ရမယ် Thursday evening တစ်ခုခုပဲရေးလိုက်အောင်မယ်နော်ကြိုက်တာတစ်ခုရေးလိုက် Number 7 Charlie played football where is it play football so Wednesday မှာဖြစ်တာနော် so last Wednesday လို့သုံးလို့ရတယ်လို့အတိအကျပြောချင်ရင် last Wednesday or last Wednesday evening လို့သုံးလို့ရတယ်ကြိုက်တာရေးမယ်နော်နောက်တစ်ခုက number 8 Charlie carried Mrs. Smith's shopping okay so Wednesday မှာပဲဖြစ်တာနော်Wednesday မှာပဲဖြစ်တယ်ဆိုတော့ Wednesday afternoon လို့ပြောထားတဲ့အတွက်ကြောင့်မလို့ပြီးခဲ့တဲ့ဟာဖြစ်တဲ့အတွက်ကြောင့်မလို့ less လို့သုံးလို့ရတယ်လို့ or you can use on Wednesday afternoon လို့သုံးလို့ရတယ်ကဲတိုက်လို့ပုံစံရေးမယ်ဆရာမတစ်ခေါက်ပြန်ဖတ်ပြမယ်ဖြေလေးလိုက်တိုက်နော် Last Monday Charlie repaired Alex's bike Last Monday evening Charlie washed Mr. Brown's car on Monday evening you can use on Monday evening last Tuesday evening or on Tuesday evening Charlie cleaned Mrs. Clark's house yesterday morning or on Thursday morning Charlie helped Mr. Hill in the garden last Tuesday morning Charlie looked after baby Sam yesterday evening or on Thursday evening Charlie painted Mrs. Robertson's door last Wednesday evening, Charlie played football. Last Wednesday afternoon or on Wednesday afternoon, Charlie carried Mrs. Smith's shopping. Okay? အဲ့တော့ကျွန်တော်တို့ဒီနေ့ unit 11ပြီးသွားပြီ unit 11ကဘာတွေသင်ခဲ့တာအောင်ဆိုရင် past times တွေသင်ခဲ့တယ် past time or past time expressions တွေသင်ခဲ့တယ် past time expression မှာ last နဲ့သုံးလို့ရတယ်on day တွေရှိမှဆို on သုံးလို့ရတယ် last ရဲ့နောက်မှာ noun တွေသုံးလို့ရတယ် last week last month နော် last year or ဒါမှမဟုတ် last Monday Tuesday ဒါတွေသုံးလို့ရတယ် or ဒါမှမဟုတ် on နဲ့ day တွေနဲ့တွဲသုံးလို့ရတယ် on Monday on Tuesday on Wednesday ဒါမှမဟုတ် on a day နဲ့တွဲသုံးလို့ရတယ်နောက်တစ်ခုကတော့ဒီကျွန်တော်ဘာတွေသုံးလို့ရသေးလဲဆိုရင်ဒီ morning တို့ evening တို့ afternoon တို့နဲ့ yesterday နဲ့တွဲသုံးလို့ရတယ် yesterday ကြည့်လဲသုံးလို့ရတယ်ပေါ့နော်အဲ့ဒါပြီးတော့ဒီနေ့ past tense နဲ့ပတ်သက်ပြီးတော့ there was there were သင်ခဲ့တယ်เนาะ there was ကအနည်း singular noun အနေနဲ့သုံးမယ် or uncountable noun အနေနဲ့သုံးမယ် there were ကတော့ plural အနေနဲ့သုံးမယ်ပေါ့မေးခွန်းမေးချင်တဲ့အခါမှာ was တွေ were တွေကိုရှေ့ပြီးတော့မေးမယ်ပေါ့เนาะအဲ့တော့ဒါလေးကို exercise တူတူလုပ်ကြည့်ပါလုပ်ကြည့်ပြီးရင်ကျွန်တော်တို့ဒီ online ပေါ်မှာနေမယ်ဖြေလို့ရတယ်ပေါ့နော်ဒါလေးကိုတစ်ခန်းပြီးတိုင်းဖြေလိုက်ပေါ့နော် so this is the link you can write your test on this link so you can choose whatever you want to answer you want to try to answer so grammar friends 1 grammar friends 2 grammar friends 3 so now grammar friend 3 so let me click grammar friends 3 so unit is 11 right so you can try unit 10 to 12 and this is for unit 10 to 12 no ဒါလေးတွေကိုဖြည့်ကြည့်မယ်နော်ဖြည့်ကြည့်ပြီးတော့ you can check your answers okay best wishes bye bye see you in the next video bye bye